မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြည်သားညချမ်းမှုဦးစီးဌာနမှ2022ခုနှစ်ဧပြီလ29ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုက်တော်ရရှိခဲ့တဲ့အမြင့်ဆုံးမူချိန်များကတော့နေပြည်တော်မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရန်ဟိုက်၊ကျန်ကုန်မြို့မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ41ဒီဂရီဆယ်စီယပ်106ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါလိမ့်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးထူမှာဖောက်ရရှိတဲ့ပုံရံဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်ကင်းစင်တလောက်ရှိနေပြီကပ်လီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပုံမှာကတော့တပြည်လုံးမှာတိမ်သင်တင်မှာတိမ်ထူထပ်နေရကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်ခြေနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာအများအပြားသားရနေပြီကပ်လီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်အော်တို့မှာတိန်နေငယ်မှာတိန်တင်တင်ဖြစ်တော်နေပါတယ်မြမပင်လေပြမလိုင်းနေငယ်မှာတင်တင်ရှိပါမယ်လိုင်းမြမမြမကံဦးရန်တရှောင်းနဲ့ကံလုံးပင်လေပြတို့မှာမိမိမှာခုနှစ်ပေကံရှိနိုင်ပါတယ်မနှက်ဖြတ်မိုးတဲချိန်ဒီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့စကနဒေသကြီးအထက်ပိုင်းမန္တလေးဒေသကြီးနေပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းကရင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးနဲ့စကိုင်းပြည်နယ်တို့မှာနေရွက်ကွက်ကြားမိုးထစ်ကြုံရွာပြီးစကိုင်းနယ်ဒေသကြီးအောက်ပိုင်းချင်းပြည်နယ်မကိုးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်နေပြည်တော်နဲ့ညီတော်ဝိုင်းတို့မလက်ဖြတ်မိုးတဲချိန်ဒီမူလီဝသားချိန်နေခမှန်းချမတိမ်တင်တင်ဖြစ်တော်မှာမယ်အနှိမ့်ဆုံးမူချိန်မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတော်ဝိုင်းတို့မက်ဖြတ်မိုးတဲချိန်ဒီမိုးလေဝသအခြေအနေခမှန်းချက်မလေးတိမ်တင်တင်ဖြစ်တော်မှာမယ်အနှိမ့်ဆုံးမူချိန်မှာ28ဒီဂရီဆယ်စီယပ်81ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ညီတော်ဝိုင်းတို့မက်ဖြတ်မိုးတဲချိန်ဒီမိုးလေဝသအခြေအနေခမှန်းချက်မလေးတိမ်တင်တင်ဖြစ်တော်မှာမယ်အနှိမ့်ဆုံးမူချိန်မှာ28ဒီဂရီဆယ်စီယပ်81ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခမှန်းချက်အနေနဲ့ကတော့စကန်းနဲ့ဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးတနင်္သာရီဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေးပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျဲကျဲမိုးထစ်ကြုံရွာတိုင်းမှာလည်းအခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်